不是压多吧？呀，超慢啊嘛，超慢啊嘛，多呀。嗯
俺们瞧么吧啊把对的话
မကတော့ရှင်းမလို့ပဲသာဝိစာဝင်တည်သွားပါလေကောင်းကွာအမေကလည်းကိုယ်ကဘာလို့ရလဲလေဗျာဘာလို့မင်းလဲတူပါအောင်လို့ရဘုတ်ချင်မနိုင်ဘူးစာဝိကိုခိုးတဲ့စာဝင်ပြောင်းသွားပါပြီအားမြင်လို့မရတော့ဘူးအားပါလေရောဟုတ်ဝါလီရတာရရရရှစ်ကောင်းရတော့ရရရဘိုးမရှိမပါဒီပြီးတော့ဘိုးမကိုမရှိမှာဘယ်ကမယ်ဆယ်မရှိမှာပါတရတရရရအောင်ကြိုးလိုက်ဟောကာရီဟေးရရရှင်းမဆယ်မှာပါဟုတ်ပါတယ်မန်ဟေးရတယ်ဗျဘိုးမဆွေမှတ်ပါဗျ၄ထောင်ပဲလာပါလေမိဆွေမှတ်ဘိုးမှတ်ပါဗျဆွေမှတ်ဘိုးမှတ်ပါဝေးပါလေဗျအပန်ခုနှစ်ပြီးခွဲမှဝင်တာဟုတ်ပါလေဘာလိုက်လဲပြန်လိုက်ဝေးတယ်ဗျာဝေးတယ်ဗျာဆယ်မှတ်တူသွားပါပြီပါပါလေဆယ်မှတ်တူပါဗျာဆယ်မှတ်တူပါလို့ဟာလာပါဗျာဒီလာပါဟဲ့အဲ့ဒါဟာမြတ်မြတ်ငါတိုင်းဟိုင်းတိုင်းအာလီရောဟိုဟိုဘာလို့ရနေကောင်းပြောနေရစတမဆယ်မှတ်ပါဝေးဝေးဟာဒီနေ့ဘီဘိုင်းလောမီဆက်ဆက်ဆက်ဝေးပါရပါဟေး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 ဘောနေဗျဘွာလေးရဘောခုနှစ်ပြီးခွဲခွဲဝင်လာလို့ဒေးဒေးဗျာဒေးဒေးဟောနေခွာတို့နေခွာရဲဟေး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 ဟုတ်ကဲ့ပါဒီမှာလေးပုံမယ်နော်ဒီပြရမှမရှိဘူးလာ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 ဟုတ်ကဲ့ပါဒီကကျွန်တော်မှတ်လိုက်ပို့တယ်ရဲ့ဟုတ်ကဲ့ပါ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 ဟုတ်ကကိုကြီးစာပင်တလုံးရပါလေ။ဝေးဝေးပါရဗျ။ဆယ်နှစ်မှဆယ်ကမှာပါ။ဒီလိုကညစ်ပတ်တယ်ကွာ။ဒါပဲ။ဟဲ့လို့ကြည့်။ဟဲ့။ဟဲ့။ဟဲ့။ဟောင်းရောကမိပါပါလေ။ဆယ်နှစ်မှဆယ်ကမှာပါဗျ။လာလောင်းပဲ။ဒီဝေးမောင်ကျော်ဤလို့ခေါင်းကျော်ဤလို့ကြားတယ်ကြားတယ်အောင်လူလိုက်တော့ကောင်းတယ်ရတယ်ဟဲ့အောင်လူပါမာရီယာအောင်လူရိုက်ပါတော့ပါရီယာရိုက်ပါလေဘောလေးဘလုံးပြီးပါလေဗျဆန်းနမဒင်းဒင်းဒင်း
我这边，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 我这